ဒီ operation ကြီးခုနှစ်ရက်တာအတွင်းမှာတော့စကန်ပေါင်း90နီးပါးတိမ်ပိုက်ရရှိခဲ့ပြီးဆိုတော့တိုက်ပွဲအရေအတွက်လည်း90ကျော်တော့ရှိပါပြီပေါ့နော်အဲစစ်ကောင်စီဘက်ကဒီဘက်ထိခိုက်ကြဆုံးမှုကတော့ယာနဲ့ချီရှိနေပါပြီပြီးတော့အဲစစ်တုံးဘက်ကလည်း10နဲ့ချီရှိနေပြီပေါ့နော်ဒီ PC တွေကတော့အများကြီးပါတော်လိုင်းကြီးဒီလိုအောင်မြင်လာရတာကြတော့အနမတအချက်ကတော့ကျွန်တော်တို့ရဲ့တပ်ဖွဲ့ဝင်ကျွန်တော်တို့ညီတော်မဟာမိတ်တွေရဲ့တပ်ဖွဲ့ဝင်တွေကဟိုကအရင်စိတ်အားထက်တန်ပြီးတော့မှပြင်ဆင်မှုတွေအပြေအဝလုပ်ထားတာလည်းပါတာပေါ့နော်နောက်တစ်ခုကတော့ဒီစစ်ကောင်စီရဲ့လက်ခံတပ်ဖွဲ့ဝင်တွေကလည်းသူတို့ရဲ့ကောင်းဆောင်ပေါ့နော်သူရဲ့ကောင်းဆောင်တို့ကဒီလိုအလားတင်းလိုက်တဲ့နောက်ပိုင်းမှာတမတို့ကဘလို့ပြိုကွဲဘလို့ယူရင်းလာလဲနိုင်ငံတော်ကိုဘလို့ဒုက္ခပင်လေတဲ့ပူဆောင်လိုက်တာလေဆိုတော့လေသူတို့ကလည်းသိရှိလာကြပြီလေပြီးတော့ပြည်သူလူထုတရဲလုံးကလည်းသူတို့ထောက်ခံလာပြီးလုံးဝမရှိတော့သူတို့ကလည်းစိတ်တက်ကြပြီးတော့အဲတချို့နေအမှဒီမှာခုခံလို့တဲ့ခုခံတဲ့စိတ်ကတော့ဒီမထန်တဲ့တော့ဒါလည်းပါတာပေါ့နော်အတိကတော့ဒီဆက်အနာရှင်မြပြဟိုဟာချိန်မုံရေးရယ်ပြီးတော့ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ဒီကြားဖြင့် online game လေးပြီးတော့သူတို့ရဲ့နောက်ကနေထောက်ခံပေးတဲ့အင်အားစုတွေကိုအမြဲပဲချင်မုံကြီးကိုပေါ်ဆောင်ဖို့ပါပဲအင်ပြန်ဖို့လမ်းစဉ်အတွက်ကျွန်တော်တို့အခက်အခဲပေါင်းစုံတော့ကြော်ပြခဲ့ရတာပေါ့နော်ဒီတိုက်ပွဲအများကြီးလည်းတိုက်ခဲခဲ့ရတယ်ပြီးတော့သူများရဲ့အထင်တည်မှုသူများရဲ့အမြင်လွဲမှားမှုလည်းကျွန်တော်ခံစားခဲ့ရတယ်ပေါ့နော်ဆိုတော့ကျွန်တော်လည်းခက်ခဲရင်းရင်းနဲ့ကျွန်တော်တို့ကြော်ပြလာရတယ်နောက်ဆုံးတော့ဟိုတပ်လည်းကျွန်တော်တို့လည်းကျွန်တော်ရဲ့ဟိုတပ်ငွေရှိတဲ့နေရာမှာတက်နေရာပြန်ချနိုင်ဖို့တော့ကျွန်တော်တို့တော့ဟိုတပ်လည်းအမြဲကြိုးစားတော့မှာပေါ့ဟိုဟာလောကမှာဟိုလင်းအကြီးကြီးတဲ့ဟိုဟာအလူးလေး88 data ဟုတ်တရုတ်ကထုတ်တဲ့180ဟုတ်ဝိုင်းတော့အဖြူပေးလာတာအပြာကြားကြီးနဲ့ဟုတ်လားဟုတ်ကဲ့တက်မလို့လေးစွေးကြီးရေးတာဟုတ်လားကြီးကံပုံဟုတ်တယ်နော်ဟုတ်ကဲ့အဲ့ဒါနဲ့လာတယ်